အာ many many <59 <59 းလုံးမင်္ဂလာပါ။အွန်လိုင်းအဘိဓမ္မာသင်တန်းမှကြိုဆိုပါရစေ။ဦးဇင်းက UK မှတည်ပြီးပါ။သင်တန်းမစခင်တရားဣမူလအပိုင်းရှင်အစစ်ဖြစ်တော်မူသောသုံးလကထွဋ်ထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားရှေခူဥစ္စာကတော့ပါဤရှင်ဘုရား။မနောရထရိကစိတ်ဆောက်ဆန်းတဲ့ခဏပါရှိပါ။အဲ့တော့မနောရထဝိသီ နော်ရရမအာယုံထဲလာမယ်။သဝင်းလေးရနှစ်ကျိတ်တလှုပ်တော့မယ်ပြည့်စဲသွားမယ်ပြီမနောရရဝဇန်ဆင်ခြင်းပဲ။ဇော9ကျိတ်ကြမယ်တရားရုံနှစ်ကျိတ်ကြမယ်။အဲ့တော့အဲ့ဒီထဲမှာပြင်နိုင်တဲ့စိတ်တွေကမနောရရဒေါရတင်ခအပြင်ကြည့်လိုက်မယ်ဆိုရင်မနောရရမှာပြင်နိုင်တာ68ပါ။မနောရရဝဇန်အဘဝဇန်နဲ့ဆင်ခြင်းလိုက်တဲ့ဇောက55ပါလုံးပြင်နိုင်တယ်ဒီမှာ။ပြီတရားရုံစတာပါပေါင်းလိုက်တော့68ပါ။ စုံကားစကားပါပါတယ်ဆိုရင်ကာမသော20နဲ့ကိုအပနာသော26အရာတွေကဖြစ်နိုင်တယ်။ဒါဆိုရင်ဒီမှာမနောဒာရမားဇန်သောတွေမဇောဖူသောတွေရောကာမသောတွေရောအကုန်လုံးဖြစ်နိုင်နေတယ်။သူမွေးရင်းကျတဲ့မှာတော့နောပါးလေးကစိတ်တရားတဲ့သဗ္ဗိတံဘိအာယုံ6ပါးလုံးအောင်ပြုနိုင်တယ်။အဲဒီအာယုံ6ပါးမှာလည်းပစ္စုပန်ရောအတိတ်ရောအနာဂတ်ရောကာလ3ပါးအလုံးရှိတဲ့အာယုံရောကာလဝိမုတ်တဲ့ကာလဝိမုတ်ဖြစ်တဲ့အာယုံတွေရောချက်ထရန်ထိုက်တဲ့လို့တဲ့အာယုံပြုနိုင်တယ်။ အမနောဓာရဝိသေသိကဝိထီစိတ်တွေကအဆားရှိတယ်။အစင်းတဲ့အတန်တွေအနတ်တွေအယတာတွေအတွေ့အထိတွေဓမ္မယုံနေနော်အာယုံ၆ပါးဒူပအောင်တတ်တာရောခန္ဓာရောရာသအောင်ဖောရပါအောင်ဓမ္မယုံ။အဲဒီအာယုံ၆ပါးကိုထိုက်တဲ့ဆုံးအာယုံပြုနိုင်တယ်တဲ့။နောက်တစ်ခါဇံကြသွားတယ်။ဇံရတဲ့ပုဂ္ဂိုလ်ဇာနာဝိထီမှတ်ရသွားတယ်။မက္ကဝိထီမှတ်ကြတဲ့ပုဂ္ဂိုလ်မက္ကဝိထီ။ဖရဒသမဘတ်ဝင်စားတဲ့ဖရဒသမဘတ်တိဝိထီ။နိရောဓသမဘတ်ဝင်စားတဲ့နိရောဓသမဘတ်ဝိထီ။အဘိညာဝိထီ။ကိန်းရှင်ကိုယ်တော်မြတ်ရဲ့သဗ္ဗညုထာညာနာဝိထီတော် အ రే နာဂပြစ်စုံပံဒီရင်ကာလာဝင်းဘောအာယုံအာယုံခူသမျာကိုအာယုံယူနိုင်စွမ်းရှိတယ်အထိုင်တဲ့လို့အာယုံယူနိုင်တယ်ဒီကောင်းပြီဒါကတော့မနောဓာရီကစိတ်အထိုင်တဲ့လို့အာယုံယူနိုင်တယ်ဆိုတဲ့အခါကျတော့ဒီမှာတိတိကျကျအောင်ဆိုနော်ဒါမနောဓာရီကစိတ်68ခနာပါကာလာသုံးပါရှိတဲ့အာယုံလည်းအာယုံယူနိုင်တယ်ပြစ်စုံပံအတိတ်နာကကာလာသုံးပါရှိတဲ့ပြန်စားယုံကလေးအာယုံယူနိုင်တယ်ပြန်စားယုံသာတာခနာတော့အများောက်ထားတယ်ခောစရာရုပ်ခနာပါအစင်းရည်အအတန်တွေအနံ့တွေအရာတာတွေတွေ့ရှိကြ အဲ့ဒိတိစီယာပါတော့စွနာကပထမဘာကောက်ခဲ့တဲ့ဟာပေါ့လေဒီဥစားပေါ့တွေ့တိစီယာတော့ပထဝီတေသောပါရော၃ခုပေါ့အားလုံးပေါင်းလိုက်ရင်တော့9ခုအဲ့9ခုကို cos cos ရာရော9ပါအဲ့9ကပားကိုလေမနောဒဝရီကစိတ်ကအာယုံယူနိုင်ပါဘလိုအာယုံယူလာလဲဥမာကျားဆိုပြီးတော့ဒီမှာအစင်းလေးတခုလာတိုက်တယ်ဒီကအစခုပဒ ారా ကိုလာတိုက်တာပေါ့နော်မျိုးစိ အဲ့တော့မြင်ပြီးပါဆိုပြီးတော့မြင်သွားတယ်အဲ့တော့ပစ္စုတ်ပံပစ္စုတ်ပံအစင်းလေးကိုမြင်သွားတာပြီးတော့အဲ့ဒီမြင်းစိတ်ကလေးကတဘာဆိုတာမသိဘူးသူအစင်းအောင်မသိတယ်ဒီတွယ်လုံးမှအစင်းအောင်မသိတယ်တော်တော်လက်ရှိလူတွေကတော့ကြည့်လိုက်တာနဲ့ဒါလူအမြင်တာနဲ့ဟာဘာမောင်မောင်ပဲလှလှပဲဒါသာဆိုင်ပဲဒါမော်တော်ကားပဲအဲ့လိုမျိုးသိတယ်နာမည်တွေပါတက်ပြီးတော့သိသွားတယ်အဲ့တော့သိပြီဆိုရင်နောက်ထပ်မနောထဝရီကဝိသီတွေဆက်ဖြစ်ပါတယ်ဒီလူဟာတွေဆက်ဖြစ်တယ် အဲ့မတော့တော့ရတဲ့ကဝိထေတွေကသုံးနာတော့ကအဆင်းတွေအတန်တွေခုနာတော့ကအဆင်းတားတိုက်တဲ့ဆိုအဆင်းဥပြေအာယုံပြူတယ်အဲ့လိုမျိုးတွေအတော်လိုက်တယ်ဒီမှာဆက်ဖြစ်တယ်ဒါလေးကဒီပုံလေးကဘလိုပုံလေးလဲပဲဒီပုံလေးကနာမည်ဘလိုခေါ်လဲဗမာလူမျိုးစဉ်ဗမာနာမည်နဲ့တက်သိမယ်အင်္ဂလိပ်လူမျိုးစဉ်အင်္ဂလိပ်နာမည်နဲ့တက်သိမယ်ဒါမတော့တော့ရဝိထေတွေကြီးပဲဒီမှာဆက်ဖြစ်မယ်အဲ့ဒီပုံနာမည်ဆိုရင်အဆင်းရောအာယုံပြူသွားတယ်အဲ့ဒါကြတော့အဆင်းကခုနာတော့ကရှိရဖြစ်သွားတဲ့အဆင်းဆိုရင်အဲ့အတိတ်အတိဒ်အတိတ်ဖြစ်တဲ့အဆင်းရောအာယုံပြူသွားမှာပေါ့အတန်ဆိုလဲအဲ့တိုင်းပါပဲဒီမှာအတန်ကြားတယ် နာမအတန်တိုင်တော့အတန်ကြားလဲတော့တရတော်ရွေးဒီသူကတော့ပြဿနာအတန်ဒါမှအဒီတန်လေးကဘာပဲညာပဲဘက်ကလည်းအတန်အာယုံပြုတ်ပြိုးတော့မှာခုနကမနောရတော်ရွေးကြာဆက်ဖြစ်ပါတယ်အဲခါကျမှာဒါဟာဩဒါဆိုင်ခဲ့အတန်အာဒါဟာအိမ်မြောင်စုတ်ထိုးတဲ့အတန်အဲ့လိုဒီမနောရတော်ရွေးကြာမှာဒါတွေရပြည့်တယ်ဒါဆိုရင်အဲ့ဒါခါကျတော့သူကဘောင်းအာယုံပြုတ်သွားလဲဆိုတော့အတိတ်ဖြစ်တဲ့အတန်အာယုံပြုတ်သွားမှာနော်ပြန်ဆိုင်ရတဲ့ဘာအတန်လဲပါပါတယ်ဒီအဆင်းအတန်အနှံ့အယတာတွေ့ widetilde ကြာဖြစ်တဲ့ပထဝီဒေသောဝါယော ဒါဆိုရင်မနုရာဓိကစိတ်ဟာဘိသုဗံရောလေအာယုံပြနိုင်တယ်အတိတ်ရောအနာကတောရောလေအာယုံပြနိုင်တယ်ကာလသုံးပါးလုံးမှာရှိတဲ့ပြိစာရောအာယုံပြနိုင်တယ်နောက်ထပ်ဓမ္မယုံ။အဲ့ဒါဓမ္မယုံရဲ့အရာကောက်တယ်။ဓမ္မယုံမှာဘာပါပါသွားလဲဆိုကာလသုံးပါးရှိတာလဲပါတယ်ကာလဝိမုတ်ရှိတာလဲပါတယ်။ဒါပထမပိုင်းကလေးကအရာကောက်ပြခဲ့ပြီးကာလသုံးပါးရှိနေတဲ့စိတ်တွေစေတသိက်တွေရုပ်တွေဒါကာလသုံးပါးရှိတယ်စိတ်69ပါးစေသိက်59ပါးဘုဒ္ဓရာယုတ်ဒုက္ခမယုတ် အဲ့ရလေဒီမနောဓာတ်တွေကဘူတီနဲ့သိနိုင်တယ်မနောဓာတ်တွေကစိတ်ကနေသိနိုင်တယ်နော်ဒီဇောမှာကမ္ဘာဇော29ပါရှိတယ်လို့အပနာဇောလည်းပါနေတယ်ဒီမှာဇော95ဘာလုံးရနိုင်တယ်နော်ဒီမှာဇော95ဘာလုံးဖြစ်နေနိုင်တယ်အတွက်ကောဝိပဿနာတွေဘာတွေရှိတယ်ဆိုတော့မနောဓာတ်တွေကစိတ်နဲ့ပဲရှိတာပဲဒါဆိုစိတ်ကိုနောက်ရှင်းစိတ်ကိုနောက်စိတ်နဲ့ပြန်ကြည့်တဲ့ဆိုရှင်းစိတ်ကိုအာရုံပြူသွားမယ် အ르ဟာဝိပဒနာလေးပါတယ်ရှုလာတဲ့အရှိအစိတလေးတွေကိုတွေ့တယ်အော်ဒါလေးကဝေဒနာလေးပဲဟဲ့ဒါလေးကလောဘလေးပဲဟဲ့ဒီလိုမျိုးလမ်းလမ်းသိနေတယ်ဆိုရင်လည်းဒါမနောဓာတ္ထကစိတ်ကပဲသိတာပါပဲစိတ်စိတ်ကိုသိမယ်။ဒါကြရုပ်ကိုသိမယ်ပရမတ်ဖြစ်တဲ့ရုပ်တွေကိုသိမယ်ဒီလိုဆိုရင်ဒါမနောဓာတ္ထကစိတ်နဲ့ပဲသိနိုင်တာပါပဲ။ဒါပြဉ္ညာတွေကိုသိတယ်နော်ပြဉ္ညာတွေကိုသိတယ်။အာတတ္တဝါတွေအចាំပါပါသည်ချမ်းသာပါသည်ဒါဆိုပြဉ္ညာပါပဲပုဂ္ဂိုလ်တတ္တဝါတွေအာယုံပြုပြီးပြဉ္ညာတွေရပြီ။ဒါမလို့ဆိုရင်လည်းတမထတွေပါတယ်အာထုတ်တယ်ဘာပထဝီကတိုင်းနေတေတော့အဲ့လိုမျိုး ရှိရတယ်ကတိုင်းဝန်းတွေအာယုံပြပြီးတော့မှကတိုင်းဝန်းလောက်ထားတယ်ကတိုင်းဝန်းလေးအာယုံပြနေမှာဒါဆိုရင်ပြဉ္ဇတွေအာယုံပြတာမျိုးလည်းဖြစ်နိုင်တယ်အတုပသဆိုရင်အတုပပြဉ္ဇတွေအာယုံပြကြလို့လည်းဖြစ်နိုင်တယ်အဲဒါမှမနောဓာတ်တွေကစိတ်တယ်ဇန်တွေပါတယ်ရရသွားတယ်ဇန်စောတွေစောပါလိမ့်မယ်နော်ဒီစောမှာအပနာစောတယ်မှာဇန်စောတွေကျလာပါလိမ့်မယ်ဒါကမညဖုန်ညာနေရပြီမညနေဖုန်ညာနေရပြီဒါကနေမအောင်ယုံပြနိုင်တယ်ဒါဆိုရင်ဒါမနောဓာတ်တွေကစိတ်ပဲမကဝိတိမဖူရမယ်ဒါကကာလဝိမောအာယုံလည်းအာယုံပြနိုင်တယ် ဒါဆိုမတောင်မနောဓာတ္တိကစိတ်68ပါးဟာအလုံးအာယံပြုန်နိုင်တဲ့လောလောပြောရင်အာယံ6ပါးလောက်အာယံပြုန်နိုင်တယ်နော်မနောဓာတ္တိကစိတ်သည်အာယံ6ပါးလောက်အာယံပြုန်နိုင်ပါတယ်အာယံ6ပါးကိုခွဲလိုက်မယ်ကာလ3ပါးရှိတဲ့အာယုံဒီကာလိကဖြစ်တော်ရူပာယုံတတ္တာယုံဂန္ဓာယုံရသတ္တုံဖောရပောင်စတဲ့အာယုံ၅ပါးပြီးရင်ဒီကာလိကကာလ3ပါးလည်းရှိတယ်ကာလဝိမုတ်လည်းဖြစ်တဲ့ဓမ္မာယုံအဲ့ဒါကိုလည်းအာယံပြုန်နိုင်တယ်အဲ့ဒါတော့ အာယုံအာရမဏိကဆက်ဆက်ပုံပြခဲ့ပြီးပါပြီ။အာယုံက6ပါ။သူတို့သိနိုင်တဲ့စိတ်အမျိုးအစားအာရမဏိကဒွာရိဒွာရနဲ့ဆိုင်ပြီးဒွာရနဲ့ဝေပံပြခဲ့ပြီးပါပြီ။အာロンတော်တဲ့ကာရမှာအပေါင်းယောကေပေါင်းတို့သည်ကိုယ်စိတ်နှစ်ဖြာအချမ်းမှအချမ်းသာပေးရန်ခင်ွာကြပါသည်။နှလုံးစိတ်ဝယ်ငြိမ့်အေးကြပါစေ။တရားထူးတရားမြတ်နှင့်မြန်စွာရရှိကြ၍သူတပတ်သားတရားထူးရောက်အောင်သာဒနာပြုနိုင်တဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ။